အားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာပရလောကဝိတုလိုဇလန်းလေးများကိုပြောပြတင်ဆက်ပေးရမယ့်အချိန်ရောက်ရှိလို့လာခဲ့ပြီပဲဖြစ်ပါတယ်ဒီနေ့ညမှာတော့စာရေးဆရာလေသွေးညိုတဲ့ရွာသူအမိယပရလောကဇလန်းလေးအတူငါဟာပြန်ပြီးအမိယပရလောကဇလန်းလေးကိုပါတစ်ဆက်တည်းတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ခင်ဗျာပထမဆုံးတင်ဆက်ပေးမယ့်ဇလန်းလေးရဲ့နာမည်ကတော့ရွာသူဟုတ်ကဲ့ဇလန်းလေးကတော့ဒီလိုဖြာตาရအေးချမ်းလာတဲ့နနခင်မြိုင်းตาရရွာလေးရဲ့မင်္ဂလာတီးတဲ့သားနဲ့အတူရော့မျက်နှာဖုံးလေပိုင်ရှင်တတိကြီးရဲ့တူးသီးသောตาကိုตาဝါနဲ့လေမရှိရာမရှိကောက်ဆက်သမားလေးရှင်နှောင်းတို့ရဲ့ကြီးကျယ်ခမ်းနားလာစွာတဲ့မင်္ဂလာပွဲကြီးကနနခင်ရဲ့အစာကိုတီးတဲ့ตาตาရရနဲ့အစာပြုလိုက်ပါတယ်သူစင်းရဲမလေးရှင်နှောင်းရဲ့ကင်ဆာတာဆင်းလက်တောက်ပပုံကိုတော့ရွာသူအပြိုများတတရဲ့ဗဆက်ဖျားမှာရေပင်းစားတဲ့စကရေတရက်တစ်ခုအဖြစ်နမိတ်ကြီးနေပါတယ်ဟက်ကောင်မညီအားမချဘူးလားအေးအားချပါတော့တော်ရုံမဖြစ်နိုင်တဲ့ကိစ္စပဲမဟုတ်လားဟာအေးလေအစင်ရဲဆုံးကိုမှရွေးပြီးယူရဲဆိုတော့ငါတို့ညံ့လို့နေမှာပေါ့ဟာသူတို့ကငငယ်လေးကလေးကတန်ရုံးစင်ရှိတာပေါ့အေးလူချင်းပဲရှင်လို့ရမယ်နော်ကြံချင်းတော့ပြန်လို့မရဘူးဆိုတာယုံချပြီးမဟုတ်လားအေးဟုတ်ပါတော့ဟုတ်ပါမန်းနဲ့ထဲကအပြူများကလည်းဒီအကြောင်းလူပြူများကလည်းဒီအကြောင်းကိုပျော်ရွှင်အားကျစွာနဲ့ပြောဆိုနေကြချိန်မှာတော့မပျော်ရွှင်သူနှစ်ယောက်ကတော့ရှိနေခဲ့ပါဗျ။သူတို့ကကိုတာဝရဲ့အမေနဲ့ရှင်နှောင်းရဲ့အမေတို့ပဲဖြစ်ပါတယ်။ကိုတာဝရဲ့အမေကသူ့သားကိုစင်စီပြီးမြင်းရတာလိုချင်တဲ့သူရှင်နှောင်းရဲ့အမေကသူ့သမီးကိုစင်စီပြီးမြင်းကန်တာမခံစေချင်တဲ့သူနှစ်ယောက်စလုံးရဲ့ယင်တဲ့တောကတွေချီရချင်းထက်နေတာကိုရွာသူရွာသားတွေကမမြင်နိုင်မင်္ဂလာပွဲပြီးတဲ့နောက်မှာရှင်နှောင်းတယောက်ရောင်နှောင်းစတုံးပါကိုကိုတာဝရဲ့အိမ်ပေါ်ကိုဒီနေ့စတင်ပြီးတက်ရခဲ့ပါပြီအကိုဘာလဲရင်ရှင်နှောင်းဟိုလေဟိုဟိုရေရေပြောပါမိမရဟွန်းဘာမိမလဲအကိုနော်ဩအခုရှင်နှောင်းကကိုမိမဖြစ်သွားပြီလေကိုကမိမလို့မခေါ်လို့ဘလို့ခေါ်ရမှာရောရှင်နှောင်းနားရှက်လို့ပါရှင်နှောင်းပြောချင်တာကလေအခုမျက်နှာတစ်ခုတည်းနဲ့ရှင်နှောင်းကအခုအိမ်လိုက်လာရတာရှင်နှောင်းကိုမနှိပ်စက်ရဘူးနော်ဟာကွာမိမကလည်းကိုချစ်လို့ယူထားတာဘာလို့နှိပ်စက်ရမှာလဲလုံးဝပဲအခုတကယ်ပြောရနော်တကယ်ပါကွာကိုချစ်သူရဲ့စကားကရင်ထဲကိုပြားရည်မြစ်တစ်စင်းလိုချုံမြေစွာစီးဆင်းနေရမို့ကိုတာဝရဲ့ရင်ထဲကိုအာကိုကြီးစွာနဲ့သူမရဲ့မျက်နှာလေးကိုဝတ်ထားလိုက်တဲ့အခါမှာလာမင်းကြီးကလည်းအလိုက်တတိတိမ်ညိုတိမ်မဲတွေကြားပုန်းရှောင်လိုက်တာမို့အခိုက်အတန့်အားနဲ့မှောင်မိုက်စွာချစ်သူတွေရဲ့ညကိုဖျက်တမ်းခွင့်ပြုလိုက်ပါတော့တယ်ရက်ကိုလာစားလကိုနှစ်စားနှွေမူဆောင်300တီတို့အလီလီကြော်လွန်ခဲ့ပြီးတဲ့နောက်ကိုတာဝတို့အိမ်ထောင်တတန်းက3နှစ်တောင်မြောက်ခဲ့ပါပြီဆဲလေးယတနာတာတာလီတယောက်ပင်တိုးပွားလာခဲ့ရမှုရှင်နှောင်းရဲ့ရောက်ခမကြီးကိုတာဝရဲ့အမိလေးမာနာရဲ့အရေးပြောချာတာအချစ်ညီအနည်းဆိုတဲ့စကားအတိုင်းသူ့ညီလေးကိုလက်ကမချနိုင်အောင်ချစ်ပါတော့တယ်တညလကွေည12နာရီအကျော်ကိုတာဝတည်ရင်နှိုးချင်ရီတောက်ဖို့ရှင်နှောင်းအပြင်ကိုထွက်ပြီးရီနန်စီမီးကွက်ကိုထွန်းလိုက်ပါတယ်မီးလင်းရောက်ကြောင့်ရုတ်တရက်မြင်ရတဲ့မြင်ကွင်းကြောင့်အလန့်တကြားအော်မိလိုက်ပါတယ်ဒါပေမဲ့အတန်ကလေပင်ကထွက်မလာခဲ့ပါဘူးကိုတာဝမြင်လိုက်ရတဲ့မြင်ကွင်းကရှင်နှောင်းရဲ့ခန္ဓာကိုယ်မှာခေါင်းမရှိတဲ့အဖြစ်ပဲဖြစ်ပါတယ်ကိုတာဝတယောက်ရှင်နှောင်းရဲ့ရင်ဘက်ကိုလက်နဲ့ဆန်းကြည့်တော့နှလုံးခုန်နေတာမို့သူအရင်ကကြားဘူးသလိုများဖြစ်နေမလားလို့တွေးမိလိုက်တယ်ဒါကြောင့်ကြောက်ကြောက်လန့်လန့်နဲ့ပြန်အိတ်ချင်ပဲအိတ်ချင်အောင်စောင်းနေလိုက်တဲ့အခါမှာနိုင်ဝက်ကြော်ကြော်လောက်မှာခေါင်းရင်ပြတင်းဝကနေမင်းမဲတဲ့တဲ့တစ်ခုတက်လာတော့ကိုမြင်လိုက်ရပါတယ်အဲ့ဒီအရာကြီးကကိုတာဝါတို့အိတ်ခမ်းတဲ့ကိုဝင်းလာပြီးမိကြီးမိခဲကဲ့သို့ရဲရဲညီနေတဲ့အရာနှစ်ခုကအိတ်ခမ်းဖက်ပတ်ချာလေးကိုဒီထဲကနေလျှောက်သွားပြီးချင်းတောင်အမိုးပေါ်ရောက်ရှိလာပြီးတဖြည်းဖြည်းနှိပ်ဆင်းလာတာကိုရှင်နှောင်းရဲ့ခေါင်းရင်းဘက်ကိုလျှောက်သွားပါတယ်ကိုတာဝါမှတိနေပြီမလဲအသက်မထွက်ရဲရှာပါဘူးခဏနေတော့ရှင်နှောင်းဘက်စီမှာကျွတ်ကျွတ်ကျွတ်နဲ့အကျော်ချိုးတဲ့တပြင်းချတဲ့များကြားလိုက်ရပါတယ်
အကူအိပ်ပျော်နေလားရှင်တော်စီကကုသဝကိုမေးလိုက်တယ်ထွက်ပါတယ်ကုသဝပြန်မဖြစ်အတန်မထပ်ပဲအိတ်ချင်အောင်စောင်းနေပါတယ်သူတကယ်အိပ်ပျော်နေရပဲသားလေးရဲ့ပါနှစ်ဖက်ကိုအနမ်းပေးပြီးရှင်တော်အိတ်နေပါပြီမျက်စိမဖွင့်ပဲအိတ်မဖြော်သူကကုသဝခေါင်းထဲမှာကြောက်စိတ်လန့်စိတ်စိုးရင်စိတ်တို့နဲ့ဒီညကိုဖျက်တမ်းခဲ့ပါတယ်မနဲ့မိုးလင်းအလင်းရောက်တဲ့အခါမှာတော့ကိုတာဝတယောက်မိမမနိုးခင်မှာပဲတခြားရွာကိုအလုပ်ကိစ္စနဲ့သွားခဲ့ပါတယ်သူ့စိတ်ထဲမှာတော့အရန်ကိုနောက်ကြည့်နေပါတယ်အမေအကူရောဟိုဘက်ရွာသွားတယ်တမီးဘာသွားလို့ကြလဲအမေအမတော်ကြီးကိစ္စဖြစ်မယ်တမီးရှင်တော်စိုးရင်သွားမိတယ်သူ့အချောင်းတွေများအကူတိနေပြီလားမဟုတ်တော့ပါဘူးလေညနေရောက်တော့ကိုတာဝပြန်ရောက်လာတယ်ရီရီမုံမုံနဲ့ပတ်စံကိစ္စတွေပြောနေတော့ရှင်တော်စိတ်အေးသွားရပါတယ်ဒီလိုနဲ့နီးလာလိုက်တာကိုတာဝကလည်းတတိနဲ့ရှင်တော်ကလည်းအရေးတကြီးကြီးနဲ့လင်မယားနှစ်ယောက်ချာမှာအေးဆက်ဆက်နဲ့ဆက်ဆန့်ကြီးမတိမတာခြိုရင်းလာခဲ့ပါတယ်ကိုတာဝမှာအေးရီပြန်စောင့်ကြည့်လာတာရှင်တော်ကလည်းလှပြစ်လှကွယ်နှစ်ခါတည်းသာအခုလိုဖြစ်ပျက်နေတာကိုတွေ့ရပါတယ်ဒီနေ့လာကွယ်နေနေကင်းကတဲ့ကကိုတာဝဟိုဘက်ရွာသွားပြီးပြန်လာတာတပြုံးပြုံးနဲ့သူဟိုဘက်ရွာသွားတာလေအချောင်းရှိရလေညလာကွယ်ညတကောင်ချက်နှစ်ခါတွန်တဲ့အချိန်ကိုတာဝနားရဲဗရုံးအော်တန်တွေဝင်းလာလေပါပြီဒီခါမှာပဲရှင်နှောင်းစီကလှုပ်ရှားတဲ့တချို့ကြားလိုက်ရပါတယ်အချိန်ကျပြီလေတံတွေနဲ့အတူကိုတာဝတို့အခန်းထဲမှာမင်းမဲအရာကြီးတခုပြတင်းပေါင်းစီကနေအပြင်ဘက်ကိုပြန်တန်းထွက်ခွာသွားပါတော့တယ်။ကိုတော်ကခဏလောက်စောင့်ပြီးနောက်ဖေးဘက်ကိုဝင်သွားကစင်အိုးဘေးကအထုပ်ကိုယူပြီးအခန်းထဲပြန်ဝင်လာကရှင်တော်ရဲ့ခေါင်းမပါတဲ့ခနာကိုကြီးရဲ့လေပင်ကိုလိမ့်တုံးလိုက်ပြီးရနော်။စောင့်ချုံပြီးပြန်အိတ်နေလိုက်ပါတယ်။အတန်ချာပြီးရနောက်မှာတော့နိုင်ပြန်နှစ်ချက်ဒီလောက်မှာဗလုံးတံများကိုပြန်ချားလာရပြီးရနော်။အခန်းထဲဝင်လာတဲ့ခေါင်းပြက်ကြီးမှာလေပင်ကိုတွားရောက်ဆက်လိုက်ရဘလူးမဆက်လို့မရတော့ပါဘူးရှင်နှုံးတယောက်ခေါင်းကိုဆက်မရတာကြောင့်တအိမ်လုံးတိမ့်တိမ့်တုံအောင်တောက်ခေါက်တန်ကြီးကြောင့်ကိုတော်ဝမှာမိမိမရပင်ဖြစ်နေကစားကြက်သိမ်းမွေးကြီးများပင်ထလာပါရဲ့အကူရှင်နှုံးခေါ်တန်ကိုတာဝမချားချင်အောင်စောင်းနေလိုက်တယ်အကူရဲ့ညီမပါညီမကိုခေပောင်းအကူရဲ့မိမိချစ်လို့ယူထားတဲ့ဇနီးမရဲ့ငိုတန်ကကိုတာဝအသေးကိုအဲ့နဲ့စွနေသည်နဲ့စိတ်မပါပေမဲ့ကိုတာဝတယောက်စိတ်ကိုတင်းလျက်အတန်မာမာနဲ့ရှင်တော်ငါမလုတ်ပေးနိုင်ဘူးမင်းသာအစကတည်းကဒီလိုဆိုရင်ငါမင်းကိုမယူခဲ့ပါဘူးကွာမလုတ်ပါနဲ့အကူညီမပါကဲပါအမအကူရဲ့မင်းပညာရည်စွရင်ငါပြန်လုတ်ပေးမယ်အကူရဲ့အကူကဆရာမမဟုတ်တာဆရာမဟုတ်တဲ့သူစီမှာပညာစွရင်ညီမတို့ကလေးတွေရဲ့ရွှေ90မျိုး90ကန်ဆိုးမှုမွန်ချလိုက်မယ်အကူတာဝတွေ့ဝေသွားပါတယ်မိမိရဲ့ကလေးကလည်းရှိသေးတယ်မဟုတ်လားဒါနဲ့မင်းငါ့ကိုဒုက္ခမပေးဘူးလို့ကတိပေးအကူကိုဒုက္ခပေးချင်မှတော့အကူဒုက္ခရောက်တာကြာပေါ်အဲ့ဒါငါမသိဘူးအကူကစာပြီးညီမကတိကိုတီးပါစီညီမတို့ပညာတွေရာပေးပြီးသားကတိကိုမဖြတ်တတ်ပါဘူးအကူမြင်မြင်လို့ပါအကူရေအချိန်ကြာတော့ရင်ပြန်ဆက်လို့ရမှာမဟုတ်တော့ဘူးညီမဘဝတော့သွားပြီထင်ပါတယ်ကောင်းပြီငါလုပ်ပြီးမယ်ကိုတော်ဝတယောက်လေပေးမအရေးတွေကိုပစိုးတထင်နဲ့တုတ်ပေးလိုက်ပြီးရနော်ရပြီရှင်နော်ဟုတ်ကဲ့အကူမနေ့ပြင်မင်းကိုဆရာစီခေါ်သွားမယ်ဟုတ်ကဲ့အခုမှရှင်နှောင်းတယောက်ခေါင်းကိုပြန်ဆက်ခွင့်ရလိပါတော့တယ်ပြန်ဆက်ပြီးရနော်ကိုတာဝဲရင်ခွင်ထဲကိုခေါင်းဝက်ပြီးရှင်တော်တယောက်ရှိုက်ကြီးတငငင်ငိုချွေးနေပါတော့တယ်တိတ်တိတ်မနဲ့မှဆက်ပြောမေးအခုအိတ်လိုက်တော့ရှင်တော်တယောက်စိတ်မိုးလက်မိုးနဲ့အိတ်ပြော်သွားချီမှာတော့သူပြောခဲ့တဲ့စကားအတိုင်းမနဲ့ဘဲစီယာစီသွားရမယ်မတည်သေးရကြောင့်အိတ်မပြောခဲ့ပါဘူးလင်းချက်တွန်တန်ချားရပါပြီတာဝါကတော့အိတ်လို့မပြောအိယာကထမျက်နာတက်ပြီးအိမ်ရှိမှထိုင်းနေပါတယ်ဒီခါမှာပဲရှင်တော်လဲထလာတာကြောင့်ကဲမိမကလီမနိုးခင်သွားရအောင်မျက်နှာတင်ဆီယာစီသွားနေတဲ့ကိုတာဝါကိုရှင်တော်ကအကူညကဘာတွေတုတ်ထားတာလဲဟင်တီယော်ကမွန်းနေပေါ့
哦，大家什么呀？哥，没嘛，没呀，爸嘞。你妈罗个，爹娘啥嘞？送你吧，哥。不都哥嘛，偷看嘛，背包屋。伊哩，爸爸皮皮，农业做着，你妈毕业送伢来没？你要到自家表演呢，要五十条小辣椒吧嘞？哥是伢个，白马来嘿，给你妈皮阿哥乌恰个着。大家都没事的，是伢呗。皮阿先是嘛啦，你妈毕业哥送别了。高马比哥，皮阿特别罗马的。提罗呢，毕业哩送开来巴罗嘞。哥，今年比么好啦？伊把没马些。ဖျားဘောကလက်ချင်းချိတ်ပြီးဆင်းလာတဲ့ဇနီးမောင်နဲ့နှစ်ယောက်တို့ရဲ့မျက်နှာပေါ်မှာတော့အနာကက်အတွက်ရည်ရွယ်ချက်များနဲ့ပြုံးလာကြတဲ့သူပျော်ရှင်ချမ်းမြေ့စွာနဲ့မိသားစုဘဝကိုပိုင်ဆိုင်နိုင်ကြတော့မယ်မဟုတ်ပါလားဟုတ်ကဲ့ဇလန်းလေးကတော့ဒီလောက်ပါပဲခင်ဗျာနားဆင်ပေးကြရပရိသတ်များအားလုံးကိုလည်းအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာနောက်ထပ်တင်ဆက်ပေးမယ်ဇလန်းလေးကတော့ငါဟာပြန်ပြီးအမိယာပရလောကဇလန်းလေးပဲဖြစ်ပါရဲ့ခင်ဗျာဟုတ်ကဲ့ဇလန်းလေးကတော့ဒီလိုပြခြောက်ချားပွေဟာခွေးဥတန်များအချာမှာညောင်မင်းသားရွာတင်းချမ်းအထက်မှာလူနေရောက်အလုရှုံနေကြပါတယ်အချောင်းကတော့အလူအမကြီးဒေါ်ဖွားစင်တယောက်ဘဝတစ်ပါးပြောင်းသွားတာကြောင့်ပဲဖြစ်ပါတယ်ညောင်မင်းသားရွာသားများနာရီအတွက်ရိတ်စင်သူအခေါင်းဆက်သူရီချိုးကုန်လုံနေသူအစသဖြင့်တာဝန်ကြရာအလုရှုံနေကြပါတယ်လေယာမြေများပိုင်ဆိုင်ပြီးကျွဲဝါတဲ့နာကြီးဖြစ်တာကြောင့်နေ့စဉ်ဝတ်သားနဲ့ထမင်းချွေးရင်သာရွာလူကြီးများနဲ့မိသားစုဝင်များတိုင်မင်းနေကြပါတယ်အလောင်းကတော့ငားရက်ထားချင်ပါတယ်တေတာလဲတေပြီးပါပြီကွယ်သုံးရက်ပဲထားပါလူကြီးရဲ့အမိကိုငားရက်လောက်တော့ထားပြရစီနော်ဟာဗျာအမကလည်းငားရထားလေအမေကပြင်းရှင်လာမှမဟုတ်တာလူကြီးတွေပြောသလိုသုံးရက်ပဲထားမယ်အီလီသုံးရက်ဆိုတော့လေသုံးရက်ပေါ်ဟဲဒါနဲ့သမီးတို့ကဘာလုပ်ချင်မှာလဲမြေမြုပ်မှာလားဂူသွင်းချင်မှာလားကွတာသမီးတစုလုံးကရွာလူကြီးစကားအဆုံးမှာတော့ဂူသွင်းမယ်အပါအေးဒါဆိုလေတာလာတို့ငမရတို့ကြီးလာချအောင်ဟာလာပါပြီလူကြီးကြီးကဲကရှင်တွေကဂူသွင်းမယ်ရဲ့ကွာဒါကြောင့်အဲ့ကိစ္စမင်းတို့တာဝန်ယူလိုက်ကြားတဲ့လောက်ကိုသူတို့ပြောဟုတ်ပလားဟုတ်ကဲ့ခင်ဗျာအေးအေးဒါဆိုပြီးရောငါစီရော်စီသွားလျှောက်စီရာရှိရလေးတွေသွားလျှောက်လိုက်အောင်မေတကြီးထွက်သွားပြီးတော့မောင်နှမတစုတိုင်မင်စီရာကိစ္စများကိုဆက်လက်တိုင်မင်နေကြပါတော့တယ်ညအချင်းကနာရီအိမ်မှာဖေးဝမ်းကလည်းကောင်းနေပါတယ်မွေကြီးရှိရဲ့အတိုင်းဝမ်းဖြစ်တဲ့အားရော်စာစဘာတိုင်များပွဲယုံပိုင်ရှင်များကုံတင်များပါလာရောက်ကြတာကြောင့်ဝိုင်းကောင်းလည်းရှိပါတယ်။တာဝါတို့နဲ့ငမရတို့နှစ်ယောက်လည်းအရှုံးကြီးရှုံးလည်းရှိပါတယ်။ဝိုင်းတွင်မှာရောက်နေရကနေရှိသည်များကုံတို့ဝိုင်းပြင်ရောက်ရှိပြီးဖဲမိတာလုံးနေပါတော့တယ်။နှစ်ရက်မြောက်ညလေရှုံးချတာကြောင့်လင်လေးပါပေါင်ထားရပါတော့တယ်။စိတ်ညစ်လုံးတာကြောင့်နှစ်ယောက်သားအရက်တွေကြီးနှိမ့်တော့နေကြပြီးမူပြီးအိပ်ပျော်သွားတဲ့အဆင်ကိုရောက်ရှိသွားပါတော့တယ်။သုံးရမြောက်နေ့မှာတော့အာသူဘချချီစီကားချက်ကတော့ဝက်သားပြောင်ကျွေးမီကိုတိန်ကြီးစီတန်ကတန်ဝေကရပွဲအတီအမေအမေရေသမီးတို့ကိုထားခဲ့ပြီလားအမေတိတ်ပါအမရေအမေကောင်းရရောက်မှာပါကဲတာဝါတို့အဆင်သင့်ဖြစ်ပါလားဟိဟုတ်ကဲ့လူကြီးအဲ့ဒါဆိုဂူသွင်းမယ်မိသားစုတွေကတော့ကြကတော့ပြီးရင်နောက်ဆုံးချအခေါင်းပိတ်မယ်နော်ကဲရပြီဂူပိတ်လိုက်တော့နာကြီးပြီးဆုံးသွားတော့ကလာသားတွေအရက်တောက်နေကြစီမှာဒီညတော့ရိုက်စရာပတ်စံလဲမရှိတော့ဘူးငမရရလေလေးတော့ဘလို့ပြန်ရွေးရမလဲမသိဘူးအေးကွာငါလဲစဉ်းစားနေတာကွာတာဝငါမှအကျင်ရှိရဲ့ဒီနားဟုတ်လားနာနာကက်ပြီးပြောလိုက်ပါတယ်အဲ့ဒီပြောလိုက်တဲ့စကားကြောင့်တာဝမျက်နှာပြုံးပြီးပြီးဖြစ်သွားပါတယ်ညအကာလညအချိန်မှာခြောက်ချားပွေဟာခွေးဥတန်များအချာမှာညောင်ပင်သာရွာတင်းချမ်းအတွင်လူနေရောက်အလုရှုံနေကြပါတယ်သူတို့နှစ်ယောက်မှာတာဝါနဲ့ငမရတို့ပဲဖြစ်ကြပါတယ်ဟဲ့အောင်ငမရမင်းဟာတေချာလို့လားကွာတေချာပါတယ်ကွာသူသမီးထည့်ပေးလိုက်ကြငါကိုယ်တိုင်မြင်လိုက်ကြကွာတေချာရင်ပြီးရပါပဲကွာ
ဟိုမှာဟိုမှာအဖွားကြီးဂူနေတဲ့ခါမှာပိတ်ထားတဲ့ဂူဆိုတော့ပြန်ဖွင့်ရတာအခက်ခဲမရှိလာပါဘူးချုံဘူးထဲမှာနေတဲ့ထဲကဖွက်ထားခဲ့တဲ့တန်တရင်းကလည်းအစင်သင်ဒုတ်ဒုတ်ခတ်အုပ်အုပ်ထွက်လာတဲ့ထူးနဲ့တန်တွေအနေအထူးရပြီဆွဲလိုက်တော့အဖုံးကိုတန်တရင်းနဲ့ကလော်ဖွင့်လိုက်ပြီးအနှင်းကတော့တိတ်မထွက်သေးပါဘူးဆောင်းဖေလိုက်ကွာဒီမှာဒီမှာတွေ့ပြီဟာအေးတွေ့ပြီဟာဆွဲကျူရောကြည်တီငါးလုံးရောလင့်မေရောအေးလင့်မေလီတင်းချန်ကြီးကထွက်သွားတဲ့တာဝါတို့နှစ်ယောက်ရဲ့နောက်မှာစိုက်ကြည့်နေတဲ့မျက်လုံးတစ်စုံကိုနမရတို့နှစ်ယောက်ကမမြင်နိုင်ရှာပါဘူးနောက်ဆုံးအလုံးအကင်ညဖဲဝိုင်းမှာကိုကွာကိုရောစင်ဟာဟာဟာဒီညငါတို့ညပဲဟိနောက်ဆုံးပိတ်အိမ်နဲ့လွယ်ကတာဝခဏဝင်ရိုက်ပြီးငါတီးတော့ပေါအောင်မင်းအေးအေးမင်းဖေညမြနောက်ပြေးထွက်သွားပြီးတီးပေါရင်လူတယောက်မှနောက်ကျောပြေးပြီးတီးထိုင်ပေါနေရကြောင့်သူ့ဘေးမှဝင်းထိုင်ကတီးပေါနေစီမှာသူ့ဘေးမှလူကလက်ဖြန့်လိုက်ပြီးပြန်ပြေးပွဲမှမပြီးသေးရကွာပွဲပြီးရင်မင်းရှုံးတော့ပြန်ပြေးမယ်ငါနဲ့လိုက်ခဲ့မူးနေရကြောင့်အဲ့ဒီကိုမချီပဲငမြလဲပြန်ပြိုးလိုက်ပြီးတော့ဖဲဝိုင်းစီကိုဒင်းတရိုင်နဲ့ပြန်လျှောက်သွားပါတယ်မင်းပြန်လာရင်ငါသွားပေါအောင်မယ်ကွာအေးသွားမြင်မြင်လာနော်ကိုတော်ဝတီးပေါက်ဖို့နောက်ဖြူကိုသွားပြီးတီးပေါက်နေစီမှာလူတယောက်အနားလာထိုင်တာကြောင့်ငဲ့ချလိုက်ပြီးတီးဆက်ပေါက်နေပါတယ်ဘေးနားမှာလူကလက်ဖြန့်ပြီးတာဝကိုပြန်ပြီးကိုတော်ဝမှာတိတ်မမူးတာကြောင့်အတန်ကြောင့်စဝေးစွာဖြစ်သွားပြီးလက်ကြည့်လိုက်ပါရဲ့ဟင်ဘာမှပြန်မပြောအားပဲတချိုးရဲဖဲဝိုင်းကိုလက်လီပါရဲ့ဟဲ့ရငမြငမြဘာလဲကွာဒီမှာကောင်းနေပြီကွာကိုတာဝါလဲငမြနားကိုကက်ပြီးတီတူပြောလိုက်ပါရဲ့ဟုတ်ပါမလားကွာမင်းကလည်းမူးနေပြီလားတကယ်ကွာငါမလိမ်ဘူးလာထထမြင်မြင်ပြန်ကြမယ်အပြန်လဲမှာတော့ရွာလေကုတ်ကုတ်ပြအောင်မှာလူတယောက်ရက်ဆောင်နေပါတယ်ဘသူတော့ဟာအနားရောက်တော့အဲ့ဒီလုံကလက်ဖြန့်ပြီးပြန်ပေးဟာဖျောင်းအဖွားကြီးဟာပြေးပြေးရွာချောင်းစီကိုတချိုးတည်းပြေးဝင်ပါအရှင်ဘုရားကဲတော်မူပါဖျားအရှင်ဘုရားကဲတော်မူပါဖျားဟေးဘသူတွေတော့ဟာတပည့်တော်တော့ပါဖျားတာဝါနဲ့ငမြပါဖျားဘာဖြစ်ကြတာတော့ဟဲ့တပည့်တော်နောက်ကိုတော်ဖွားစင်ကြီးလိုက်နေလို့ပါဖျားဟေးဘယ်မှာတုန်းကွာကျောင်းရှိမှာရှက်နေပါလေဖျားမတွေ့ပါလားတကားတို့ရှိပါလေဖျားဟေးဦးဇင်းတပါလာအောင်ကွယ်ရွာလူကြီးတွေကိုသွားခေါ်ခဲ့စမ်းဟဲ့ခဏချာရွာလူကြီးများရောက်လာပြီးအချိုးချောင်းမေးဆင်ဟာတာဝါတို့နေရာလေအမှန်တိုင်းဝန်ခံခဲ့ကြပါတယ်မိုက်လိုက်တဲ့တကားတို့နဲ့စီရတို့ကြီးလေကျောင်းပေါ်မှာဆင်ကအမောင်တူတဲ့ကိုတကမာကြီးပစ္စည်းတွေကိုမနဲ့ပြန်ပြန်ထားပြပါမယ်။ကောင်းရကိုသွားပါတော့။မိန်ချပြီးတော့ကျောင်းပေါ်ကိုပြန်တက်လာခဲ့ပါတယ်။တာဝါတို့နှစ်ယောက်မှာကတော့တဆက်ဆက်တုံလျက်ရှိနေပါတယ်။တကြီးမှမနဲ့ကြရင်ဂက်ကိုအချောင်းချပြီးဖန်ခိုင်းပါမယ်ဗျာ။အိမ်အိမ်မလုံသင့်မလုံထိုက်တာတွေတကာတို့လုံခဲ့ကြတာကိုတပည့်တော်လူလဲနောင်တရပါပြီဗျာ။နောက်ဆိုမလုံဝန်းတော့ပါဘူးဗျာ။တရားဥပဒေကပေးတဲ့အပြစ်ကိုလည်းခံယူပါမယ်ဖေ။အေးကွယ်ဒီညတော့ကျောင်းမှာပဲအိတ်ကြတော့မနဲ့ချမတကြီးဆက်ပြီးစီစဉ်ပေးလိုက်မယ်။မနဲ့ရောက်တော့တကြီးရဲ့အချောင်းချမှုကြောင့်ပလိများရောက်လာပြီးကိုတော်ဝါနဲ့ငမရတို့ကိုဖမ်းဆီးခေါ်ဆောင်သွားပါတော့တယ်။မလုတ်တင်တာကိုလုံမိတဲ့သူတို့နှစ်ယောက်မှာထိတ်လန့်ဖွယ်အပြစ်အပြက်များရဲ့နောက်မှာတရားဥပဒေရဲ့အဆုံးအမကိုအခုဖော်ရမှာပင်ခံယူရပြီတော့မယ်ဖြစ်ပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာဇလန်လေးကတော့ဒီလောက်ပါပဲနားဆင်ပေးကြတဲ့ပရိသတ်များအားလုံးကိုလည်းအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ